လက်ရှိဖြစ်ပေါ်နေတဲ့ဝူဟန်ရောဂါဗိုင်းရပ်စ်ပိုးကိုထိန်းချုပ်ဖို့အတွက်ရွှေလင်းမြို့ရှိပန်းချံဟိုတယ်နဲ့ခန်းထိုက်ကစားဝိုင်းတွေအားလုံးကိုခေတ္တပိတ်ထားမယ်လို့ရွှေလင်းမြို့ပြည်သူအစိုးရကကြေညာချက်ထုတ်ပြန်လိုက်ပါတယ်။လူစုလူဝေးနဲ့ကျန်းမာမဲ့အခမ်းအနားတွေပွဲလမ်းသဘင်တွေကိုလည်းပိတ်ပင်ထားမယ်လို့သိရပါတယ်။ရွှေလင်းမြို့အဝင်အထွက်နေရာတွေမှာစစ်ဆေးဆောင်ရွက်မှုတွေပြုလုပ်နိုင်ဖို့ဂိတ်ဖွင့်လင့်ထားပြီး NMM မဟုတ်တဲ့ကားတွေတဲဟုံတိုင်းနယ်မြေအတွင်းနေထိုင်သူမဟုတ်တဲ့အဲ့တဲ့တွေကိုချက်ချင်းနေရက်ပြန်ကြဖို့တိုက်တွန်းထားပါတယ်။ရွှေလင်းမြို့အခြေအနေပြန်လည်တည်ငြိမ်သွားမှသာလာရောက်လည်ပတ်ကြဖို့ကြေညာတဲ့ထုတ်ပြန်ထားပါတယ်ရှင်။